ဒီနေ့ပြောမှာတော့ Photoshop တဲ့ဟာကျွန်တော်ဒီမှာ background eraser တူလေးပါခင်ဗျာဒီတိုင်းတိုင်းနေရင်ဒီမှာ eraser ပါအဆက်ကလေးတွေပါရင်ကျွန်တော်ဒီမှာညာကလစ်လိုက်ရင်ပေါ်လာပါတယ် background eraser ပါခင်ဗျာ background eraser ကတော့ကျွန်တော် background ကိုဖြစ်တာပါအခုဒီမှာကျွန်တော် layer ကဒီမှာတက်လွာတဲ့ရှိတဲ့အတွက်ကျွန်တော် layer ကိုဆွဲချလိုက်ပြီးတော့နှစ်လွာလုပ်ပါတယ် control ချိန်နဲ့လည်းရပါတယ်ပြီးရင်ကျွန်တော်တို့ create new page ကိုနှိပ်ပြီးတော့ solid color ကိုနှိပ်ပါတယ်ပြီးရင်ဒီမှာအမဲရွေးလိုက်ပါတယ် okay နှိပ်ပါတယ်ဒီမှာ background ကိုအောက်ကအမဲလုပ်ထားပါ background ရသွားတဲ့အတွက်အခု layer ပွားထားတာကိုဒီပေါ်ဒီလိုလေးမတင်လိုက်တာပါအဲ့တော့ဒီမှာ background အနက်ရှိပါတယ်ဆိုလိုတာကဒီအညိုရောင်ကြီးကိုဖျက်လိုက်ရင်အောက်ကဒီမှာအနက်ပေါ်တာပါဒီမှာအောက်က background ပေါ်တာပါအဲ့ဒါ background eraser 2ရဲ့အလုပ်ပါခင်ဗျာအဲ့တော့ background eraser 2ကိုရွေးတဲ့အခါမှာကျွန်တော်ဒီဟာလေးကိုပထမဆုံးခုနှိပ်လိုက်ပါပြီနှိပ်လိုက်တဲ့အခါမှာဒီလို2တစ်ခုကိုနှိပ်လိုက်ရင်အပေါ်မှာ option ပေါ်ပါတယ်ဒါ eraser 2ပါဒီမှာမြားကိုနှိပ်ရင်ဒီမှာမြားပါခင်ဗျာဒီမှာမာကွီ2ကိုနှိပ်ရင်မာကွီ2ပါလာဆို2ကိုနှိပ်ရင်လာဆို2ပါဒီမှာသူ့ရဲ့ option ခေါ်တာပေါ့ဒီဂါရန်လေးက option ပါခင်ဗျာအခု background eraser 2ကိုနှိပ်လိုက်လို့ဒီမှာ eraser 2ရဲ့ option ပေါ်လာပါပြီဒီ90လေးက brush size ပါခင်ဗျာဒီလိုကြီးလိုက်ရင်ဒီမှာ brush size ကကြီးမှာပါခင်ဗျာဒီလိုသေးလိုက်ရင်တော့ brush size ကဒီမှာသေးသွားတာပါခင်ဗျာဒါကတော့ brush size ပါခင်ဗျာဒီ hardness ကတော့ဒါဘေးကိုတိတိကျကျပါတော်တော်များရင်များသလိုပြက်ပြက်သားသားဖြစ်တာပါခင်ဗျာဒါတော့သူကအလယ်လောက်ပဲထားပါမယ်အဲ့ဒါပြီးသွားရင်တော့ကျွန်တော်ဒီဘက်ကိုကြည့်ပါမယ်ဒီမှာကျွန်တော် dropper လေးတွေ3ခုရှိပါတယ်နံပါတ်1 dropper ကိုတင်ကြည့်လိုက်ပါတယ်အဲ့တော့ sample လုပ်တဲ့အခါမှာတဲ့ continuous တဲ့တောက်လျှောက်လုပ်သွားရပါမယ်တဲ့ဒီလိုနှိပ်ရင်းနဲ့ဆက်နှိပ်သွားရင်နှိပ်တဲ့ဟာတွေတောက်လျှောက်ပါလာနာပါခင်ဗျာဒီနားလေးနှိပ်ခဲ့တဲ့နေရာမဟုတ်ပါဘူးနှိပ်ထားတဲ့ဟာတစ်လျှောက်ပုတ်နေတဲ့ဟာတစ်လျှောက်ပြတ်မှာပါခင်ဗျာအဲ့လိုပါအဲ့တော့ control Z နဲ့ကျွန်တော်ပြန်ပြီးတော့ဆုပ်လိုက်ပါတယ်ကျွန်တော်တို့ပြန်မရတော့မှာပါခင်ဗျာအဲ့တော့နောက်တစ်ခုကြည့်ပါမယ်အလဲဟာပါခင်ဗျာကျွန်တော်နှိပ်လိုက်တော့ once ပါခင်ဗျာတစ်ချိန်ပါအဲ့တော့ကျွန်တော်ဒီမှာဒီမနှိပ်ရသေးပါဘူးခုနှိပ်လိုက်ပါပြီဒီလိုတစ်ချိန်နှိပ်လိုက်တာနဲ့တစ်ပြိုင်နဲ့ကျွန်တော်ခုနှိပ်လိုက်တဲ့ဒီအပေါင်းလက္ခဏာလေးပါခင်ဗျာ cross hair လို့ခေါ်ပါတယ်အဲ့ဒီအပေါင်းလက္ခဏာလေးရဲ့တူတဲ့နေရာတွေကိုသူကတောက်လျှောက်ဖြတ်သွားမှာပါခင်ဗျာသူကတော့အဲ့တော့ခုဒီနန်းကကျတော့ပုတ်ဆွဲနေတာပါဒီနန်းတော့ကနှိပ်ခဲ့တဲ့အယောင်နဲ့တူမှပြက်မှာပါနှိပ်ခဲ့တဲ့အယောင်နဲ့မတူရင်ကျွန်တော်မပြက်ပါဘူးခုဒီကနေဒီမှာနှိပ်ခဲ့တာပါဒီဘက်ကိုသွားလိုက်ပါမယ်ဒီမှာအညိုပေါ်ရောက်နေပြီမပြက်တော့ပါဘူးနှိပ်ခဲ့တဲ့အယောင်နဲ့မတူလို့ပါဒီမှာခုထိစပ်မှုမရှိတာကခုနပြောခဲ့တဲ့ကျွန်တော် hardness ပေါ်မှာပူတည်သွားတာပါ hardness များရင်တော့ဒီဘက်ကအဆုံးထိအောင်ပြတ်သွားမယ်လို့ပါခင်ဗျာတတိယတစ်ခုကတော့ကျွန်တော်တင်ကြည့်ပါမယ်ကွန်ပျူတာမှာမသိရင် mouse လေးကိုတင်ကြည့်ပါ hover လုပ်တယ်လို့ခေါ်ပါတယ် sample လေးတဲ့ sample လုပ်တဲ့အခါမှာတဲ့ background switch တဲ့ဖတ်လိုက်ပါခင်ဗျာ basic ကြာရတဲ့ background switch ဆိုတာကတော့အခုဒီမှာ background ကဒီမှာအညိုရောင်ကြီးလုပ်ထားပါတယ်ခင်ဗျာဒါကြောင့်မို့သူကဒီတတိယဟောင်းရင်းတော့ဒီအညိုပြက်ပါမယ်ဒီမှာပြက်လို့မို့အောက်ကအမဲပေါ်လာတာပါခင်ဗျာဒီအဝါပေါ်ကိုပြက်ကြည့်မယ်ဒီမှာမပြက်ပါဘူးခင်ဗျာဘာလို့လဲဆိုတော့ဒီမှာ background switch ကအညိုဖြစ်နေလို့ပါcontrol Z တွေနှိပ်ပါမယ်အဲ့တော့ကျွန်တော်ဒီ3ခုရွေးပြီးတဲ့အခါမှာတော့ကျွန်တော်ဒီမှာ contiguous နဲ့ discontiguous ကိုပြောပါမယ်ခင်ဗျာအခု contiguous ကိုရွေးလိုက်ပါတယ်ခင်ဗျာဒီဟာကိုအလဲပြန်ရွေးပါမယ်ခင်ဗျာအဲ့တော့ကျွန်တော်မှာအခု brush size ကိုထောင်ခွင်းအပိတ်နှိပ်ပြီးတော့ကြီးပါတယ်ခင်ဗျာအဲ့တော့အခု brush size မှာဒီမှာ cross hair လေးကကျွန်တော်တို့ဒီဘက်အကြီးဘက်မှာလုပ်ပေးမယ်ဒီဘက်ကိုကျွန်တော်ဒီမြင်းချောင်းအညိုလေးပေါ်ကိုရောက်နေပါတယ်နှိပ်လိုက်ပါတယ်နှိပ်ပေးမယ်လဲဒီဘက်မှာအခုမမဲပါဘူး background ပေါက်မသွားပါဘူးဒါကွန်ဒီ garage ပါပြောချင်တာတော့အခုနှိပ်နေတဲ့ဟာနဲ့ထိနေတဲ့ဟာတွေပါအခုဒီမှာအဝါချသွားလို့မို့ဒီဘက်ကအညိုပေါ်မှာမပြတ်ပါဘူးခင်ဗျာ control Z ပါအခုတခါကျွန်တော် discontiguous လုပ်ပါမယ် discontiguous ကတော့အခုcross hair လေးနဲ့အလဲကောင်ကအပေါင်းလက်ခလာလေးနဲ့တူတဲ့အခုထိနေတဲ့နေရာတွေပြတ်မှာပါဒီကြားတွေကနေရာလေးကိုလည်းအခု brush ကရောက်နေလို့ဒီမှာအခုပြတ်သွားပါတယ်မဲသွားပါတယ်ခင်ဗျာဒီနားကိုလုပ်ရင်ကျွန်တော်ကဒီပေါ်မှာအယောင်တူမရှိလို့မပြတ်ပါဘူးဒီမှာအယောင်တူရှိတဲ့နေရာပြတ်သွားတာပါ discontiguous ပါခင်ဗျာနောက်ဆုံးတစ်ခုကတော့ tolerance ပါခင်ဗျာ tolerance ကတော့အယောင်တူမှုနှုတ်အယောင်စင်တူတဲ့နှုတ်ပါခင်ဗျာအယောင်ပြေးလေးတွေဆိုရင်ကျွန်တော်တို့ကအခုဒီဟာတွေကအခု
အယောင်တွေပြတ်သားနေလို့မို့ပါခင်ဗျာသပင်လေးတွေပါလေးလုပ်တဲ့အခါမှာအနီးဆက်ဆုံးလုပ်ချင်ရင် tolerance ကိုနည်းထားလိုက်ပါခင်ဗျာ tolerance များသွားရင်တော့အယောင်သိမ့်မစင်လဲသူကတော့ဖြတ်သွားမှာပါခင်ဗျာအဲ့ဒီပဲပါပဲအခုဒီမှာကစိမ့်စိမ့်ရောင်လေးသူဖြတ်သွားပါတယ် tolerance များတဲ့အတွက်ပါခင်ဗျာသူကနီးစက်ရတွေမှာသူကဒီမှာအရေးထတော့ပါတယ်ခင်ဗျာတကယ်လို့သာ tolerance ကိုနည်းထားမယ်ဆိုရင်တော့ကျွန်တော်ဒီလိုပုတ်လဲဒီဘက်မှာလုံးဝဒီမှာပြတ်သားနေပါတယ်ခင်ဗျာအဲ့ဒီနီးကိုသုံးပြီးတော့ကျွန်တော်တို့ background လေးတွေခွာတာပါခင်ဗျာအဲ့တော့ဒီအမျိုးသမီးပုံကိုခုနလိုပဲ background ဖြတ်တော့မယ်ဆိုရင် background ကို control J နဲ့ဒီခါပွားပါမယ်ဒီမှာနှစ်လွှာဖြစ်သွားပါပြီခရီးနူးဖေးကိုနှိပ်ပြီးတော့ solid color ပါအမဲချယ်လိုက်ပါတယ်အမဲရွေးလိုက်ပါတယ် okay နှိပ်လိုက်ပါတယ်ဒီမှာ background အမဲရပါပြီဒါလေးကိုပေါ်မှတင်လိုက်ပါတယ်အဲ့တော့ဒီမျိုးသမီးပုံကိုကျွန်တော်တို့အခုဖြတ်လိုက်ရင်ဒီမှာအောက်ကအမဲကြီးပေါ်ရမှာပါခင်ဗျာဒါအောက်က background ကအမဲမို့ပါခင်ဗျာ background ကိုအရေးစားကျွန်တော်လှုပ်ထားပါအဲ့တော့ကျွန်တော်ခုနနီးတွေကရွေးပါမယ်ခင်ဗျာပုံကကူးထားတဲ့ပုံဆိုတော့ပုံကသိမကောင်းပါဘူးခင်ဗျာအဲ့တော့ပထမနေ့ကကျွန်တော်တို့ဒီမှာ continuous ပါကျွန်တော်တို့တောက်လျှောက်ကျွန်တော်တို့နှိပ်လိုက်ထားတဲ့တပြိုင်နက်တကယ်လို့လက်ကလွန်သွားရင်ဒီဘော်တွေရောပြက်မှာပါခင်ဗျာသူကတောက်လျှောက်ဒီ brush ထဲမှာရှိတဲ့ဟာတွေသူကပြက်ထားပါခင်ဗျာအဲ့ကျွန်တော်တို့ကဒုတိယတစ်ခုပါဒုတိယတစ်ခုကတော့ခုနှိပ်လိုက်တဲ့ဒီအလဲကောင်တက်တဲ့နေရာဟာပါပဲလက်ကလွန်သွားလည်းမပြတ်တော့ပါဘူးခင်ဗျာဒါကြောင့်အလဲကောင်ကိုရွေးတာပါခင်ဗျာအခုဒီစပင်အဖွာလေးတွေနေရာမှာခုနပြောတဲ့ကျွန်တော်တို့က tolerance ပါခင်ဗျာဒီ tolerance များသွားပြီဆိုရင်တော့ဒီနေရာလေးတွေမှာတူတဲ့နေရာလေးတွေမှာဒီမှာလိုက်ပြတ်သွားတာပါခင်ဗျာသူကတုံးတိုင်းကိုဒီမှာအစိမ့်လေးတွေဖြစ်နေရင်သူကလိုက်ပြတ်သွားမှာပါအဲ့ဒီအနေနဲ့ background ကိုခွာယူတာပါလုပ်ကြည့်ပါခင်ဗျာအဲ့တော့ကျွန်တော်နမူနာခုလုပ်ပါမယ် discontinuous ပါခင်ဗျာအဲ့တော့ဒီမှာ tolerance များနေပါတယ် control Z ပါခင်ဗျာ tolerance ကိုကျွန်တော်နည်းနည်းလေးပဲပြလိုက်ပါမယ်အဲ့တော့ဒီမှာနောက်တစ်ခုကဒီမှာကျွန်တော်မပြောဖို့ကြံပါသေးတယ်ခင်ဗျာကျွန်တော်တင်ကြည့်ပါဦးမယ်ဒီမှာနောက်က once လို့ပါတဲ့အဓိပ္ပာယ်ကတစ်ချိန်ပါခင်ဗျာကျွန်တော်ဒီနှိပ်လိုက်တဲ့တစ်ချိန်ပါအဲ့ဒီတစ်ချိန်နဲ့ဖိထားတုန်းကတော့ကျွန်တော်တို့အဲ့ဒီအခုအပေါင်းလက္ခဏာလေးရဲ့အောက်ကအယောင်ပါခင်ဗျာမလွတ်သက်၍ပါခင်ဗျာမလွတ်သက်၍ရပါတယ်ခင်ဗျာနောက်တစ်ခါကျွန်တော်လွတ်လိုက်ပြီဆိုရင်တော့နောက်တစ်ခါနှိပ်လိုက်တဲ့ဒီနားလေးနှိပ်ပြီးအဲ့ဒီအစိမ်းနဲ့တူတာလေးပဲပြတ်ပါဒီမှာမတူတဲ့မို့ကြားထဲမှာကွက်သွားတာပါခင်ဗျာအဲ့ once လေးကြောင့်ကျွန်တော်မပြောရသေးလို့ပါအခုဒါရပါပြီပထမအပေါင်းလက္ခဏာလေးနဲ့တူတဲ့နေရာတွေကဟာတွေပြတ်ပါမယ် once ပါဒီမှာအယောင်ပြတ်သားမှုရှိရင်တော့သူကအကုန်လုံးကိုရဲရဲတင်းတင်းလုပ်လို့ရပါတယ်ခင်ဗျာအဲ့တော့ဒီနားလေးမှာအခုဒီအပေါင်းလက္ခဏာလေးနဲ့တူတဲ့ဟာတွေသူလိုက်ပြမှာပါခင်ဗျာဒီမှာအဝါကျွန်တော်တို့စိတ်ဝရောင်လေးပြောင်းသွားလို့ပါအဲ့တော့နောက်မှတစ်ချက်တစ်ခါနှိမ့်မှရမှာပါခင်ဗျာအဲ့လိုလေးရှိပါတယ်ဒီမှာအယောင်မတူလို့မပြတ်တာပါအဲ့တော့သူကတစ်ချိန်နှိမ့်ပေးရပါမယ်အယောင်ပြောင်းသွားလို့ကျွန်တော်တို့ပြတ်ချင်တာမပြတ်ဘူးဆိုရင်တစ်ချိန်ထပ်နှိမ့်ပေးရပါတယ်background eraser တူကြောင်ပြောနေတာပါကျွန်တော် background ပြောင်းနေမဟုတ်ပါဘူး background ကိုဒီနည်းကိုသုံးချပြီးတော့ concept ကိုသုံးချပြီးတော့ကျွန်တော်ပြောင်းတယ်လို့ပြောတာပါဒီလိုမျိုးအရေးမကြီးတာတွေလုပ်ပြီးသွားပြီဆိုတော့ကျွန်တော်ကျန်တာတွေကိုကျွန်တော်ကရိုးရိုး eraser တူနဲ့ဖြတ်ရင်ပို့ပြီးတော့မြန်ပါပြီခင်ဗျာရိုးရိုး eraser နဲ့ပို့ဖြတ်ပြလိုက်ရင်ရပါပြီခင်ဗျာကျွန်တော်တော့ခက်မြန်မြန်လုပ်လိုက်ပါခင်ဗျာဒါဆိုရင်ကျွန်တော်တို့ background ကပြောင်းမှုရပြီဒီပုံကိုကြိုက်တဲ့တွေကိုဆွဲထည့်လိုက်ရင်ကျွန်တော်ဒါဆိုရင် background နောက်ကပြောင်းပြီးသားဖြစ်သွားပါခင်ဗျာနောက်ကပုံတစ်ပုံဖွင့်ဒီပုံလေးကို mouse နဲ့ဆွဲချလိုက်ရင်ဒါ background ပြောင်းတာပါခင်ဗျာအဓိကပြောချင်တာက background eraser တူကြောင်းပါခင်ဗျာ background ပြောင်းတာမဟုတ်ပါဘူးလေ့ကျင့်ကြည့်ပါ